ဆိုတော့ဒီကောင်းလေးတွေကိုဆက်လက်မှပြင်ဒီဘက်ဘူးလက်ကဒါကဒါဘူးလက်လို့ခေါ်ရတယ်နော်ကာစားလေးတင်တာအဲဒီလိုလေးနေလိုက်ဟုတ်ပြီနော်ဒါ1D ဒါအဆက်4 1D 4 down လေးနော်ညာရောင်းစုံနဲ့တင်ခဲ့တာလေးဒီမှာကျွန်တော်ဒါမှမဟုတ်ပုံစံလေးโอเคနောက်တစ်ခုကျွန်တော်ဆက်သွားအောင်နော် A P P L E F O R I N G orange M A N G O mango B A N A N A banana ဆိုတော့ဒီစလုံးလေးတွေကိုကျွန်တော်ရှေ့ကနေပြီးတော့ကျွန်တော်ထည့်ချင်တဲ့တင်ခဲ
Okay, now the cool general demo soft soft to see the one FFS table, same line see Uma general Namedi, what Uma general name, you know, English Luna, Jiana A, you know, MAMGO, Mango. A B B L E apple O R E N G orange B A N A N A banana W A T E water M E L O watermelon. ဒီကောင်းလေးကိုကျွန်တော်တို့ဆင်လိုက်စီမယ် A to Z စီမယ်ဆိုရင်ဟိုစီဂျင်းနဲ့ဟာကိုဆင်လိုက် select မှာလိုက်ဒါအခုဆိုရင်ကျွန်တော်တို့ select ဒီ A soft က A to Z ဆိုပြီးတော့ဆင်လိုက်မကြဘူးเนาะ select မှာပြီးရင်ဒီမှာ home tab ရဲ့ paragraph area ဒီမှာသွားလိုက်ဒါလေးကိုနှိပ်လိုက် okay เนาะ task ကို assigning လုပ်လား designing လုပ်လားတဲ့ A to Z ဆိုတော့ assigning A အပေါ်မှာပြီးရင် A ပြီးရင် B လာမယ် B ပြီးရင်လာမယ်ဟုတ်ပြီနော်အဲ့လိုပဲ select မှတ်မယ် soft လုပ်မယ် designing ဆိုရင်တော့ကျွန်တော်တို့ Z to A เนาะဒီ watermelon လို့ခေါ်တဲ့ဒီဟိုဘက်နောက်ဆုံးကဆက်လုံးကအရင်ဆုံးကျွန်တော်ဘာဖြစ်သွားလဲဆိုရင်ရှေ့ကိုရောက်သွားတယ်ဟုတ်ပြီနော်အပေါ်ဆုံးရောက်သွားတယ် okay ဒါအင်္ဂလိပ်စာမှာပေါ့နော်ဗမာစာမှာလို့လို့မရဘူးလားဆိုရင်ကျွန်တော်ဗမာစာမှာလို့လို့ရပါတယ်จอ so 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 u ong ong mong mong go go ni ni mo mo ဟုတ်ပြီနော်ဒီနံပါတ်လေးကိုကျွန်တော်ဆင်းလိုက်စီမယ်ဆိုရင်ဆက်လက်မှတ်လိုက်ဒီမှာ soft ကိုသွားဘာလို့လို့ဆက်လက်မှတ်ပါနော်အဲဒီခါကျရင်ကျွန်တော်လုတ်နေတဲ့ဟာရဟာဘာမှတက်ရောက်မှုမရှိဘူးဘာမှတက်ရောက်မှုမရှိဘူးဘာလို့တက်ရောက်မှုမရှိလဲဆိုရင်ဒီခါကျရင် select မှတ်မှတ်ထားလို့ဖြစ်တယ်နော် select မှတ်ပြီးရင်ကိုလုတ်ချင်တဲ့ဟာတွေပဲ select မှတ်ပြီးရင် assigning လုပ်လိုက်မယ်နော် assigning ဆိုရင်ကာကြီးဖြစ်တယ်ကာကြောဆိုးကာကြီးပြီးတော့ညမလာမယ်ဟုတ်ပြီနော်အာအောင်ဆုံးရောက်ပါမယ်ဒါဆန်းနေလို့ရမယ်ဒါဆိုရင်ကျွန်တော်တို့အာအပေါ်ရောက်မယ်ကာကြီးရအောက်ကိုရောက်သွားမယ်ဟုတ်ပြီနော်ဒီအားလေးကကျွန်တော်တို့ paragraph တွေမှာရှိတဲ့ soft လေးဖြစ်ပါတယ် okay နော် okay နောက်တစ်ခုကျန်တာနောက်တစ်ခုကျွန်တော်တို့ဒါကတော့ border ပေါ့ border ဆိုတာတော့အဲကျွန်တော်တို့အခုဆိုရင်ဒီစာရွက်ကြီးကိုကန့်လန့်မင်းကြောင်တားတယ်ပေါ့နော်ဥမာ
bottom border ထည့်လိုက်မယ် bottom border ဆိုရင်ဒီလိုမျိုးဖြစ်သွားမယ်เนาะဒါဆားရွက်ဒီလောက်ရှိတလောက်ပဲမလို့เนาะ bottom border top border left border right border ဟုတ်ပြီเนาะဒါလေးတွေညာဒီလိုမျိုးတွေထည့်ပေးရတယ်ဒါသူအပြည့်ပေါ့เนาะအပြည့်စားကြောင်းအပြည့်ပေါ့အကိမ်းမှကျွန်တော်တို့ကဒီစားဒီလိုကြောင်းမလို့ခြင်းဘူးပေါ့เนาะတသက် style ပြောင်းနေတယ်ဆိုရင်ဒီမှာသွားပြီးတော့ styleဒီဘေးနားဟာလေးကိုထပ်ဖြန့်ချလိုက်နော်အောက်ဆုံးက border and shaping တွေကိုတော့ပြီးတော့ဒီမှာ style နေရာမှာတော့ပြီးတော့ရွေးလိုက်ပြီးရင် okay ပေးလိုက်အဲ့တော့မှကျွန်တော်တို့ကဒီမှာ dot border အဲဒီလိုစာကြောင်းလေးပေါ်လာဟုတ်ပြီနော်ဒီလိုစာကြောင်းလေးကကျွန်တော်တို့တစ်ခါကြရင်ဒီအပေါ်ဒီအလဲကောင်မှာစာတွေရေးတယ်ပုံတွေနဲ့ပါတယ်ပုံတွေလုတ်တယ်စာတွေရေးတယ်အဲ့ပြီးရင်အောက်ကနေပြီးတော့ဒီစာကြောင်းမြင်ပေးလိုက်ဟုတ်ပြီနော်ဒီလိုနေရာမှာတုံးကြပါ okayအခုကျွန်တော်တို့ရဲ့ home tag ရဲ့ကျွန်တော်တို့ဒီ paragraph group အကြောင်းကိုကျွန်တော်တို့လေ့လာပြီးဖြစ်ပါတယ်။ Okay နောက်ထပ်သင်ခန်းစာတွေမှာထည့်ပေးကြပါမယ်နော်။